Hello from the children of planet Earth. အားလုံးပဲမင်္ဂလာပါជីជី vlog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြပြမယ့်အကြောင်းအရာလေးကကဘာကြီးနဲ့သက်ဆိုင်တဲ့ဒူးဆက်နဲ့အကြောင်းအရာတစ်ခုကိုဘဟုသုတအနေနဲ့မျှဝေပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာကလူသိနေပြီးတော့ကျွန်တော်တို့ကိုယ်တိုင်ရဲ့တည်င်းအချက်လက်တွေပါဝင်နေတာပဲဖြစ်ပါတယ်။ဒီအကြောင်းအရာကပါလဲဆိုလို့ရှိရင် Voyager Golden Record လို့ခေါ်တဲ့တက်ပြတစ်ခုအကြောင်းပဲဖြစ်ပါတယ်။ကျွန်တော်ဒီအကြောင်းအရာလေးကိုမပြောပြခင်ကျွန်တော်ရဲ့ GG Vlog ဆိုတဲ့ Channel လေးကို Like Share Subscribe လုပ်ပြီးတော့အားပေးကြဖို့တိုက်တွန်းပါတယ်။ Voyager Golden Record အကြောင်းကိုမပြောပြခင်ဒီအရာကဘလို့ပုံမှန်သဏ္ဍာန်ရှိတဲ့အရာဝတ္ထုလဲဆိုတာကိုရှင်းပြပါမယ်။ဒီအရာက Phonograph RecordGramophone record လို့လူသိများတဲ့ရှေးခေတ်မှာအသုံးပြုခဲ့တဲ့အတန်သွင်းတက်ပြပုံစံဖြစ်ပါတယ်။ဒီအပြားပေါ်မှာမြောင်းလေးတွေပေါ်ပြီးတော့ပင်အပ်နဲ့ချစ်တဲ့အတန်ကို record တွေတချင်းတွေထုတ်လွှင့်ပေးနိုင်တာဖြစ်ပါတယ်။ဒီပုံစံကိုယူပြီးတော့ Forger Golden record ကိုဖန်တီးတိစောက်ခဲ့တာဖြစ်ပါတယ်။ Golden plated copper နဲ့ပြုလုပ်ထားပြီးတော့အချင်းက12လက်မှရှိပါတယ်။ဒီ record ရဲ့ cover ကisotope ကိုအထူးသန့်စင်ထားတဲ့ uranium 238ဆိုတဲ့သတ္တုမျိုးအစနဲ့ပြုလုပ်ထားတာဖြစ်ပါတယ်။ဒါကြောင့်သူကအပူချိန်အပြောင်းအလဲကိုခံနိုင်ရှိပြီးတော့ကွဲထွက်မသွားနိုင်တဲ့သတ္တုမျိုးအစဖြစ်ပါတယ်။သူ့ရဲ့တက်တန်က 2.234 billion years အထိရှိပါတယ်။ဘာလို့ဒီလောက်ခံနိုင်ရှိတဲ့သတ္တုကိုဒီ record ရဲ့ cover အဖြစ်အသုံးပြုရတယ်လဲဆိုလို့ရှိရင်ဒီတက်ပြားထဲမှာကျွန်တော်တို့နေထိုင်နေတဲ့ကမ္ဘာကြီးရဲ့သရှိဖြစ်စဉ်နဲ့တဘာဝတရားတွေကိုပေါ်ပြနိုင်တဲ့အသံတွေရုပ်ပုံတွေကုတ်တွေကိုထည့်သွင်းထားလို့ပဲဖြစ်ပါတယ်။ဒါပေမဲ့ဒီအသံတွေကကျွန်တော်တို့နားလည်နိုင်မယ့်အသံတွေရုပ်ပုံတွေတော့မဟုတ်ပါဘူး။ signal တွေနဲ့တိစောက်ထားလို့ပဲဖြစ်ပါတယ်။1989ခုနှစ်မှာအာကာသတွေကို Voyager 1နဲ့ Voyager 2ဆိုတဲ့ယာဉ်စင်းကို Solar System လေ့လာဖို့ကမ္ဘာအပြင်ဘက်ကိုလွှတ်တင်ခဲ့ပါတယ်။အဲ့ဒီယာဉ်နဲ့အတူဒီ Golden Record ဆိုတဲ့တက်ပြားကိုထည့်ပေးလိုက်တာဖြစ်ပါတယ်။ဒါကြောင့် Voyager Golden Record လို့ခေါ်ကြတာဖြစ်ပါတယ်။ဒီတက်ပြားရဲ့ဒီဇိုင်းကိုသိပ္ပံ Journalist နဲ့ American အာကာသအနုပညာရှင် John Lombach ကဒီဇိုင်း Director အဖြစ်ဖန်တီးခဲ့ပါတယ်။ဘာကြောင့်ဒီတက်ပြားကိုအာကာသတွေထည့်ပေးလိုက်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကမ္ဘာမြေအကြောင်းကိုဒီဆက်ကြဝဠာထဲမှာရှိတဲ့အခြားသရှိတွေတွေးရှိပြီးတော့ဆက်သွယ်နိုင်အောင်ဒီ project ကိုစတင်ခဲ့တာဖြစ်ပါတယ်။ဒီတက်ပြားထဲမှာပုံပေါင်း116ပုံပါဝင်ပြီးတော့သင်္ချာအယူအဆတွေနဲ့ကျွန်တော်တို့ရဲ့ကမ္ဘာမြေပုံတွေအပြင်နေအဖွဲ့စီရဲ့တင်းနီယာပြမြေပုံတွေကိုလည်းထည့်သွင်းထားတာဖြစ်ပါတယ်။ဒီတက်ပြားကိုဖွင့်ဖို့အတွက်နောက်ထပ်တက်ပြားပုံစံတစ်ခုနဲ့ instruction လမ်းညွှန်တက်ပြားတစ်ခုလည်းပါပါတယ်။ခုနကပြောပြခဲ့တဲ့ဓာတ်ပုံတွေတင်းနီယာတွေကတာမန်မျက်စိနဲ့ကြည့်ုံနဲ့မြင်တွေ့နိုင်မယ့်အရာတွေမဟုတ်ပါဘူး။သူ့ကိုသိမြင်နိုင်ဖို့ဆိုလို့ရှိရင်ဒီ instructionတက်ပြားပေါ်မှာပါဝင်တဲ့ signal တွေကိုတွတ်ထုတ်ပြီးမှသိရှိနိုင်မှာဖြစ်ပါတယ်။ဒါကို Universal Language of Science နဲ့အရေးကြီးတာဖြစ်ပါတယ်။ဒီတက်ပြားရဲ့ဘယ်ဘက်ထိတ်ဆုံးမှာပါဝင်တဲ့ set wine က programming သမားတွေ physics သမားတွေပို့ပြီးတော့နားလည်နိုင်မှာဖြစ်ပါတယ်။ဘာလို့လဲဆိုလို့ရှိရင်သူက binary code တွေနဲ့အဓိပ္ပာယ်ဖွင့်ဆိုထားခဲ့တာဖြစ်ပါတယ်။ဒီတက်ပြားပေါ်ကအသံတွေနဲ့ signal တွေကိုဖွင့်ဖို့တပတ်ကို 3.6 second နှုန်းနဲ့လဲရမှာဖြစ်ပြီးတော့ဒါကို vertical နဲ့ horizontal အချောင်းလေးတွေနဲ့ပြပါတယ်။ vertical က binary 1ဖြစ်ပြီးတော့ horizontal က binary 0ဖြစ်ပါတယ်။ဘေးမှာပါတဲ့အဖူလေးကတော့တက်ပြားကိုဖွင့်ရမယ် stylus လေးဖြစ်ပါတယ်။သူ့အောက်ကတော့ဒီတက်ပြားနဲ့ stylus ကိုအေးပြင်းကြီး view ကနေမြင်ရမယ့်အနေအထားဖြစ်ပါတယ်။ဒီတက်ပြားရဲ့တပတ်တစ်ချက်စီမှာ record တွေရှိပြီးတော့တပတ်ကိုတစ်နာရီကြာအောင်ဖွင့်မှဒီအတိတ်ပဲတွေကိုနားလည်သိရှိနိုင်မှာဖြစ်ပါတယ်။သူအောက်ကပုံလေးကတော့ကျွန်တော်တို့ရဲ့ solar system နဲ့အနီးဆုံး neutron star တွေရဲ့အလင်းပြန့်ကားမှုနဲ့ဒီ solar system ရဲ့ location ကိုပြတာဖြစ်ပါတယ်။ဒီတက်ပြားမှာပါဝင်တဲ့ instruction အားလုံးရဲ့အမြန်နှုန်းကို hydrogen atom မှာရှိတဲ့အခြေခံအကျဆုံးအဆင့်ရဲ့ဥပြောင်းမှုနှုန်းနဲ့သတ်မှတ်ပါတယ်။ဒါဟာတစ်စက္ကန့်ရဲ့ 1 billion ပုံတစ်ပုံရှိပါတယ်။ဒီပုံတွေကအာကာသကိုလွတ်တင်မဲ့ Voyager Golden Record မှာထည့်ပေးလိုက်တဲ့ပုံတွေပဲဖြစ်ပါတယ်။
stand line တွေကနေ binary number တွေအဖြစ် decode လုပ်ပြီးတော့အဲ့ဒီ binary number တွေကနေ pixel အကွက်လေးတွေဖြစ်စေပါတယ်။ဒီ pixel လေးတွေကနေအရင်ကကျွန်တော်တို့ကြည့်မှုတဲ့ CRT လို့ခေါ်တဲ့ကတ်သတ်ရေကျူ TV တွေမှာမြင်ရတယ်လို့မျိုးပြကျင်တဲ့ပုံရိပ်တွေကိုအကွက်လေးတွေနဲ့ပုံဖော်ပြပေးတာဖြစ်ပါတယ်။ဒီလိုပဲကဘာတဝမ်းမှာရှိတဲ့အသံတွေကိုလည်းထည့်ပေးထားပါတယ်။ဒီအတန်နဲ့ဒီပုံတွေကိုကျွန်တော်တို့နေအဖွဲ့စီအပြင်ဘက်ကိုထွက်ပြီးလေ့လာတဲ့ဂျိုတုမှာတက်ဆင်ပေးလိုက်တာကကျွန်တော်တို့နေအဖွဲ့စီအပြင်ဘက်ကတက်ရှိတွေတွေ့မြင်နိုင်ဖို့ရည်ရွယ်ခဲ့ပါတယ်ပြီးတော့ဒီ Voyager 1နဲ့2ဟာလည်းကျွန်တော်တို့ကဘာမီစီကိုဘယ်တော့မှပြန်လာနိုင်မှာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ကဘာမီနဲ့ဝေးတဲ့ဝေးရကိုမျောလွင့်ပြီးတော့ဆက်လက်ခီးဆက်သွားမှာဖြစ်ပါတယ်ကျေပြောလာတဲ့စကြဝဠာထဲမှာတက်ရှိတွေအဖြစ်ကျွန်တော်တို့လူသားတွေကြီးပဲရှိတယ်ဆိုတာကတော့ကျွန်တော်အနေနဲ့ဘယ်လို့မှမယုံကြည်နိုင်ပါဘူး။ဒါဆိုဘာလို့အခုထိရှာမတွေ့ကြသေးရလဲဆိုလို့ရှိရင်တော့အချိန်မတန်သေးလို့လို့ပဲဖြေရပါလိမ့်မယ်။ဟုတ်ကဲ့ပါဒီဗီဒီယိုလေးကဘဝသူဒ္ဒရမယ်လို့မျှော်လင့်ပါတယ်။နောက်ထပ်လည်းဘလို့ထူးဆန်းတဲ့ဘဝသူဒ္ဒတွေကိုဝင်မြပေးသွားအောင်မလဲဆိုတာကိုသိနိုင်ဖို့ကျွန်တော်ရဲ့ GG Vlog ဆိုတဲ့ channel လေးကို like share subscribe လုပ်ပေးပြီးတော့ဗီနာခေါင်းလောင်းလေးကိုနှိပ်ခဲ့ဖို့လည်းတိုက်တွန်းချင်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။ See you on the next videos.